အင်ဒိုနီးရှားပင်လယ်ပြင်ရဲ့တိတ်ဆိတ်မှုကိုဖျက်ကျော်လာတဲ့အသေးအတန်အကူအညီတောင်းတတစ်ခုဒါဟာ1940ကျော်လောက်မှာအော်ရမတန်သင်္ဘောကလွှင့်လိုက်တဲ့မော့စကုတ်ကျေးနန်းကိုရေဒီယိုစခန်းအချို့ကဖမ်းမိခဲ့ကြတာပါအဲ့ဒီသတင်းစကားထဲမှာကုန်တင်သင်္ဘောပေါ်ကအရာရှိအလုံးတေဆုံးကုန်ပြီလို့ဆိုထားပါတယ်အနီးနားကသင်္ဘောတစ်စီးဟာလည်းအရေးပေါ်ကူညီဖို့မှောက်မိုက်နေတဲ့ပင်လယ်ပြင်ကိုအမြန်ဆုံးဖြတ်တန်းခဲ့ပါတယ်အဲ့ဒီနောက်သူတို့ဟာပင်လယ်ပြင်ကျဲကြီးတဲ့လမ်းကြောင်းမရှိဘဲမျောပါနေတဲ့ကုန်တင်သင်္ဘောကြီးကိုရှာဖွေတွေ့ရှိခဲ့ပါတယ်ကယ်ဆယ်ရေးအဖွဲ့သားတွေသင်္ဘောပေါ်တက်သွားတဲ့အခါမှာတော့ကြောချမ်းစရာဖြစ်ဆိုးကြီးကိုမြင်လိုက်ရပါတော့တယ်သင်္ဘောသားတွေရဲ့ရုပ်အလောင်းတွေဟာထိတ်လန့်တုန်လှုပ်နေတဲ့အမူအရာတွေနဲ့ကုန်းပတ်ပေါ်မှာပြန့်ကျဲလဲလျောင်းနေကြတယ်သူတို့ရဲ့မျက်လုံးတွေဟာပြူးကျယ်နေပြီးပူပြင်းတဲ့နေအောင်ကြီးစီကိုတက်တက်ကြီးစိုက်ကြည့်နေကြတာပါသင်္ဘောရဲ့ရေဒီယိုဆက်သွယ်သူကတော့သူ့ရဲ့ခုံမှာထိုင်လျက်သားရှိနေပြီးလက်ကလည်းဆက်သွယ်ရေးခလုတ်ပေါ်မှာတင်ထားဆဲပါသူနောက်ဆုံးပို့ခဲ့တဲ့စကားစုတို့လေးကတော့ငါသေးပြီးဆိုတာပါပဲဒါပေမဲ့စုံစမ်းစစ်ဆေးသူတွေဟာတေဆုံးသူတွေရဲ့ခန္ဓာကိုယ်ပေါ်မှာဘာတန်ရတန်ချက်မှရှာမတွေ့ခဲ့ပါဘူးအချို့ကတော့ဒီအဖြစ်ပြက်ဟာလှုပ်ဝက်တဲ့ဆောင်လာတဲ့အာယုံကြောအစိမ့်ငွေတွေယိုစိမ့်လို့ဖြစ်တာယုံကြည်ကြပါတယ်အချို့ကလည်းရေနွေးငွေအိုးရုတ်တရက်ပောက်ကွဲပြီးအစိတ်တင့်ကာဗွန်မိုနောက်ဆိုင်တငွေတွေထွက်လာတာလို့ညှင်းခုန်ကြတယ်ပိုပြီးဆိုးတာကတော့ရေချောင်းသမိုင်းပညာရှင်တွေဟာဒီသင်္ဘောနဲ့ပတ်သက်တဲ့တရားဝင်မှတ်ပုံတင်စာရင်းကိုလုံးဝရှာမတွေ့ခဲ့တာပါပဲနောက်ပိုင်းမှာသင်္ဘောကြီးလည်းပောက်ကွဲပျက်စီးသွားခဲ့တာကြောင့်ဒီဖြစ်ရတကယ်ပဲရှိခဲ့ရဲ့လားဆိုတာခုထိတော့ဝေခွဲမရနိုင်သေးပါဘူး